တနေ့တစ်ခေါက်တော့ရောက်လာမယ်မိမချောလေးရဲ့ပတော်ပွင့်တဲ့ရဲ့ကုန်လေးတွေးဆွေးမိတယ်အပြုံးကလေးနဲ့မသိသလိုကွဲလှမ်းသွားရတဲ့တနေ့တရားမှုမောင်းကုန်လေးခွဲခွာတာလားတနေ့တစ်ခေါက်တော့ရောက်ခြင်းနဲ့မိမချောလေးရဲ့ပတော်ပွင့်တဲ့ရဲ့မှာအတူတွဲနှွေးကြမယ်တွေးတော့မှဒီစိမ့်တွေလို့စိမ့်မသွားနဲ့ကွယ်တနေ့တရားမှုမောင်းလေးဆုံးခွာမလာမြူဟာမတလီကတော့တရားသူကလေးကတော့ချစ်စရာဒီတရေချာတမျက်နာမြူကြလူတိုင်းကပြောတယ်ဘုံမင်းအတွက်ကြောင့်မောင်းဘဝကိုရှုံးမပေးနဲ့စကားတခုတော့ပြောခြင်းနဲ့ခွင်းလွန်လိုက်ခွဲဖလားလေးနဲ့နှစ်ယောက်အတူရေသွားပဲကြမယ်မတော့တခဲနဲ့တသက်ဆိုရင်တဖက်လဲနဲ့ရွယ်ဆယ်လို့ခွဲခွာရဲ့အသိချွေပါလတော့ရောက်လာမယ်မိမချောင်းလေးရဲ့ပတော်ပွင့်တဲ့ရဲ့ကိုလေးတွေးဆွေးမိတယ်အပြုံးကလေးနဲ့မသိသလိုကွယ်လှမ်းသွားရတဲ့တနေ့တရားမှုမောင်းကိုလေးခွဲခွာတာလားတနေ့တစ်ခေါက်တော့ရောက်ခြင်းနဲ့မိမချောင်းလေးရဲ့ပတော်ပွင့်တဲ့ရဲ့မှာအတူတွဲနှွေးကြမယ်တွေ့တော့မှတစ်စိမ့်တွေလို့စိမ့်မသွားနဲ့ခွဲတနေ့တရားမှုမောင်းကိုလေးဆုံးခွာမှာလားညဟာဟိုတနေ့ကတော့တရားဒီကလေးကတော့ချစ်စရာဒီတရေချာတမျက်နာညကြလူတိုင်းကပြောတယ်အော်မင်းအတွဲကြောင့်မောင်းဘဝကိုရှုံးမပေးနဲ့တဲ့စကားတစ်ခုတော့ပြောခြင်းနဲ့ခွင်းလွန်လိုက်ခွဲဖလားလေးနဲ့နှစ်ယောက်အတူရေသွာပဲကြမယ်ဘတော့တခဲနဲ့တသက်ဆိုရင်တဖဲလဲနဲ့ရွယ်ဆယ်လို့ခွဲခွာရင်အသေးချွေမှလား